ဒီဗီဒီယိုမှာတော့ Redmi Note Series ဖုန်းတွေဟာဘာကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာအသုံးများရတာလဲဆိုတဲ့အကြောင်းကိုဖော်ပြသွားမှာဖြစ်ပါတယ်။ပထမအဦးဆုံးအချက်ကတော့ Price to Performance Shootdown အရာအလွန်တင့်တော်ခြင်းဖြစ်ပါတယ်။ Redmi Note Series ဖုန်းတွေဟာပေးရသောငွေကြေးနဲ့ထိုက်တန်တဲ့စွမ်းဆောင်ရည်ကိုရတယ်ဆိုတဲ့အချက်ပါပဲ။ဒီမော်ဒယ်ဖုန်းများကိုထုတ်လုပ်ထားတဲ့ရည်ရွယ်ချက်ကတင့်တော်တဲ့ဈေးနှုန်းနဲ့ဖြစ်နိုင်သမျှအကောင်းဆုံးစွမ်းဆောင်ရည်ကိုပေးမယ်ဆိုတဲ့ရည်ရွယ်ချက်ဖြစ်ပါတယ်။ဒါကြောင့် Redmi Note Series ဖုန်းများဟာ Price to Performance Shootdown အရာရွေးချယ်စရာထိတ်တန့်ဖုန်းတစ်လုံးအနေနဲ့ရပ်တည်နေတာဖြစ်ပါတယ်။ဒုတိယအချက်ကတော့အထင်ကြီးလောက်ဖွယ်ဘက်ထရီခံနိုင်ရင်ဖြစ်ပါတယ်။ Redmi Note Series ဖုန်းများဟာကြီးမားတယ်လို့ပြောလို့ရတဲ့ 5000 mAh ရှိတဲ့ဘက်ထရီများကိုအများဆုံးအဖြစ်အသုံးပြုထားတာကြောင့်တနည်းတာပုံမှန်အသုံးအတွက် AAC ခံနိုင်ရင်ရှိနေတာကိုလည်းတွေ့ရပါတယ်။ဒီအချက်ကတော့ဘယ်ဖုန်းကိုအသုံးပြုတဲ့ user အတွက်မဆိုအရေးကြီးတဲ့အချက်ဖြစ်တာကြောင့် Redmi Note Series ဖုန်းများဟာရွေးချယ်စရာထိတ်တန့်ဖုန်းများအဖြစ်ရပ်တည်နေခြင်းဖြစ်ပါတယ်။တတိယအချက်ကတော့ဒီဖုန်းဟာနေ့စဉ်ပုံမှန်အသုံးပြုတဲ့လုပ်ငန်းဆောင်တာများအတွက်လုံလောက်တဲ့စွမ်းအင်ရှိနေခြင်းပဲဖြစ်ပါတယ်။Redmi Note Series ဖုန်းများဟာ Qualcomm Snapdragon 600 Series သို့မဟုတ် MediaTek G Series ကဲ့သို့သောအလယ်အလတ် Processor များကိုအသုံးပြုထားတာကြောင့်နေ့စဉ်အသုံးပြုတဲ့လုပ်ငန်းဆောင်တာတွေကိုကောင်းမွန်ချောမွေ့စွာလုပ်ဆောင်နိုင်နေတာပဲဖြစ်ပါတယ်။နေ့စဉ်အသုံးဆိုတဲ့ခေါင်းစဉ်အောက်မှာ Game ဆော့ခြင်း၊ Internet အသုံးပြုခြင်း၊ Video ကြည့်ခြင်း၊သတင်းနှားထောင်ခြင်း၊စာရင်းစရာပြုလုပ်ခြင်းနဲ့အခြားသောလုပ်ငန်းစဉ်များပါဝင်ပါတယ်။နောက်ထပ်တစ်ချက်ကတော့ Redmi Note Series ဖုန်းတွေမှာတက်ဆင်ထားတဲ့ကင်မရာများအကြောင်းဖြစ်ပါတယ်။ဈေးနှုန်းအလွန်ကြီးမြင့်တဲ့ iPhone တွေရဲ့ကင်မရာတွေကိုမရှင်းသာပေမဲ့ Redmi Note Series ဖုန်းတွေမှာပါဝင်တဲ့ကင်မရာများဟာလည်းအလုပ်ဖြစ်အောင်လုပ်နိုင်တဲ့ကင်မရာများဖြစ်ပါတယ်။ဒီဖုန်းတွေရဲ့ကင်မရာတွေဟာလည်း Ultra Wide Macro Depth Sensor အစရှိတဲ့ပါတင်ပါလိုက်တဲ့ function တွေပါဝင်ပါတယ်။အထက်မှာပြောခဲ့သလိုပဲဒီဖုန်းတွေဟာဈေးကြီးတဲ့ဖုန်းတွေမဟုတ်ပေမဲ့သူ့ရဲ့ကင်မရာအရည်အသွေးကတော့အလုပ်ကောင်းကောင်းလုပ်နိုင်တဲ့လက်ခံချေနှက်ဖွဲ့အရည်အသွေးဖြစ်နေတာတော့အမှန်ပါပဲ။၅ခုမြောက်အချက်ကတော့ Xiaomi ဟာသူ့ရဲ့ Redmi Note Series ဖုန်းများအတွက်ပုံမှန် software နဲ့လုံခြုံရေး update များကိုပံ့ပိုးပေးခြင်းအပြင်အချိန်ကြာလာတာနဲ့အမျှစွမ်းဆောင်ရည်နဲ့လုံခြုံရေးပိုင်းပိုတိုးတက်လာတယ်လို့ယူဆနိုင်ပါတယ်။နောက်ထပ်တစ်ချက်ကတော့ဒီဖုန်းတွေရဲ့ design ပိုင်းနဲ့တိစောက်မှုအရည်အသွေးဖြစ်ပါတယ်။ဈေးနှုန်းအပြင်အလယ်အလတ်ဖုန်းများဖြစ်ပေမဲ့ Redmi Note Series ဖုန်းများရဲ့ design ပိုင်းနဲ့တိစောက်မှုအရည်အသွေးဟာနှိမ့်ချမနေတာကိုတွေ့ရှိရပါတယ်။ခုနှစ်ခုမြောက်အချက်ကတော့ Redmi Note Series ဖုန်းများကိုကျွန်တော်တို့မြန်မာနိုင်ငံအပါအဝင်နိုင်ငံတော်တော်များများမှလွယ်ကူစွာဝယ်ယူရရှိနိုင်တဲ့အချက်ပဲဖြစ်ပါတယ်။ရှိခုမြောက်အချက်ကတော့ဒီဖုန်းတွေမှာ micro SD card ထည့်သွင်းပြီးလက်ရှိဖုန်းရဲ့ storage capacity ကိုတိုးမြှင့်နိုင်ခြင်းဟာလည်းအသုံးပြုသူတွေအတွက်အလွန်အကျိုးရှိစေတဲ့အချက်ဖြစ်ပါတယ်။ဒါအပြင် Redmi Note Series ဖုန်းများဟာများသောအားဖြင့် Full HD display များကိုသာအသုံးပြုထားတဲ့အချက်ဟာလည်း user တို့ကိုလွန်စွာဆဲဆောင်တဲ့အချက်ဖြစ်ပါတယ်။အချို့အားဖြင့်ပြောရရင် Redmi Note Series ဖုန်းများဟာ price to performance shootdown အရကျွန်တော်တို့နိုင်ငံအတွင်းမှာလူကြိုက်များပြီးအသုံးများတဲ့ထိတ်တန့်ဖုန်းတစ်လုံးဖြစ်ပါတယ်။ကျွန်တော်တို့တင်ဆက်ပေးနေတဲ့ content လေးတွေကိုသဘောကျနှစ်သက်တယ်ဆိုရင်ကျွန်တော်တို့ channel လေးကို subscribe လုပ်ပေးခြင်းဖြင့်ကူညီနိုင်ပါတယ်ခင်ဗျာ။ comment တိုင်းကိုလည်းကျွန်တော်တို့တည်တည်ချာချာဖတ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ဒီအနေနဲ့ iPhone နဲ့ MacBook တွေကိုကြည့်ရှုလေ့လာရတာသဘောကျနှစ်သက်တယ်ဆိုရင် Apex Trading လို့ခေါ်တဲ့ကျွန်တော်ရဲ့ site လေးကို Facebook မှာဝင်ရောက်လေ့လာလို့ရပါတယ်။ Apex Trading မှာအဓိကအားဖြင့် iPhone, MacBook, iMac, Mac Mini အစရှိတဲ့ second hand Apple product တွေကိုအယောင်အဝယ်အလဲအထပ်ပြုလုပ်ပေးပါတယ်။